मिगला वाशे टीने चिप्या का वक्षी टी को पलो मैनेज लो अम्ले सुरे पाइली ने पता पी जो ठीक आते जा पी तो हम आपसे पारे रो टी इसे रे मशीन रे शीरे को पलो मैनेज लो अम्ले सुरे हम आपसे डारे पिनारे प्रोडक्ट लो डारे वो ना जो वक्षी टकू ने पता पी जो मा तो को पलो मैनेज लो अम्ले सुरे अपाइले को ठीक आते जा पी तो हम आपसे पारे रो टी आले को तो उनका छे आपसे को ये डी शीरे वो ना वह बुक टकू अट्रे मशीन रे शीरे को पलो मैनेज लो लो या मले पलो प्रोडक्ट टे लो ठा लो या मले पलो रिनेम नी पी लो या मले सुरे अपाइले को का चंचन तो हम आपसे पारे एरो टीते गए साले को साबी रो लीला लाया आओ ना एरो यमारु का टीमा शीने रे शीरे शीरे पेठा में नो एरो ऐ शीरे रे मासरो शे टी शीरे को कोगा नमेरे पेचे नावे पिपे पिचे नावे पिपे टुकुकु लाउचे ने बो ना अलो टुकुकु लाउचे ने नमेरे पेचे ने सरो शे भारे लोग लो यहाँ ले सरो शे को तो ने रे शीबो मान्या कले ले ने लाई पा ညကလေး နှိမ့် လိုက်တယ်ဆိုရင်ဒီမှာ အကုန် လုံး သုံး လို့ ရတယ် အဲ့ဒီမှာ အင်းစား ဆိုရင် ဘာ လုပ် တာလဲ ရှစ် အသစ် တွေ တိုးတာ အဲ့တော့ အင်းစား ကို မ သုံး ချင် ဘူး ဆိုရင် ဒီမှာ အပေါင်း လေး ကို နှိပ် ပြီးတော့ ရှစ် တွေ ကို ထပ် ပြီးတော့ တိုး လို့ ရတယ် အဲ့လို အပေါင်း နှိပ် ပြီးတော့ ရှစ် တွေ ကို ထပ် ပြီးတော့ မှာ ဘာ လုပ် လို့ ရလဲ ဆိုလို့ရှိရင် တိုး လို့ ရတယ် နောက် တစ်ခု လေးက delete delete ကတော့ ကို မ လို ချင် တဲ့ ရှစ် တွေ ဆိုလို့ရှိရင် ညီမတို့ delete နဲ့ ဖြတ် လို့ ရတယ် အဲ့တော့ ဒီမှာ delete လေး ကို နှိပ် ပြီးတော့ ဖြတ် လို့ ရတယ် डेली ले नहीं भी रो फ्यालो यारे डेली ले नहीं भी रो मां फ्यालो यारे एरो टीमा सोए न्यारो का इंसा डेटा ओ सॉरी शीरे ओ टोचे ने आखा मां सोए इंसा ने टोलो यारे डेली का रो फ्यालो यारे एरी मां तेछे तरी था बा को का डेली तों था रे सोलो शे ये शी को डेली ने फ्यालाई डे सोए तू का लोवा पामने डेली बा ओ कंट्रोल से ने न्यारो दी बियां खोलो में या बागु एरा ले ओ तेछे तरी था बे बा ကိုရဲ့ရှိတွေကိုတေးချလားဖြတ်မှတေးချလားလုံးဝလုံးဝတေးချရဲဆိုမှသာလေဘာလို့မလဲဆိုရင်ဖြတ်ပါတကယ်လို့မတေးချဘူးဆိုရင်အန်ဒူးပြန်ခေါ်လို့မရပါဘူးအဲ့ဒီအတွက်ကြောင့်မတေးချဘူးဆိုရင်မဖြတ်ပါနဲ့နော်နောက်တစ်ခုက rename နာမည်တွေပေးလို့ရတယ်ဒီမှာ double click နှိပ်ပြီးတော့လည်းနာမည်တွေပေးလို့ရတယ်အဲ့တော့ကိုကဒီနေရာလေးမှာဆိုရင်ဟိုမှာsees အယောင်စရင်ဆိုရင်အယောင်စရင်ပေါ့ကိုကြိုက်တဲ့နာမည်ကိုပေးခဲ့လို့ရတယ်နောက်တစ်ခုလေးကဗာလေးလဲဆိုလို့ရှိရင်ဒီရှိလေးမှာညာကလစ်နှိပ်မယ် move for copy ဆိုတာညီမတို့ရှိတစ်ခုကနေပြီးတော့မှအခြားရှိတစ်ခုကိုရွှေ့ချင်တာပဲဖြစ်ဖြစ်သို့မဟုတ်ဒီ workbook ထဲကနေပြီးတော့မှအခြား workbook တစ်ခုခုကိုရွှေ့ချင်တာပဲဖြစ်ဖြစ်ရွှေ့လို့ရပါတယ်ဒါဆိုရင်ဒီမှာ move or copy ဆိုတာလေးကိုနှိပ်ခဲ့လိုက်ပါပြီးသွားပြီဆိုလို့ရှိရင်ဒီထဲမှာ new book ဆိုရင်သူကရှေ့အသစ်ထဲမှာပို့မယ်ပေါ့နော်အဲ့တော့ new book လေး sorry စာအုပ်အသစ်ထဲမှာပို့မယ်ပေါ့ပြီးတော့ okay လေးနှိပ်ခဲ့လိုက်ပါ okay နှိပ်ခဲ့လိုက်တယ်ဆိုရင်သူဒီအပေါ်မှာ book 3ဆိုပြီးတော့မှစာအုပ်အသစ်ထဲမှာဒီလိုလေးဝင်နေပါလိမ့်မယ်တကယ်လို့ကိုကပြန်ပြီးတော့ရွှေ့ကျင်နေဆိုရင် move for copy လေးကိုပြန်ပြီးတော့နှိပ်ပေးပါပြီးပြီဆိုမှဒီမှာဘယ်ကော်လံတဲကိုသွားမှလဲ manage ကော်လံတဲကိုသွားမှလား book 1တဲကိုသွားမှလား book 3တဲကိုသွားမှလားကိုသွားချင်တဲ့ workbook နာမည်ကိုရွေးလို့ရတယ် book 1တဲကိုသွားမယ်ဆိုရင် book 1ကိုနှိပ်ခဲလို့ရတယ်ပြီးတော့ရင် okay လေးနှိပ်ခဲလိုက်ပါဒါဆိုလို့ရှိရင်ဒီထဲမှာ move for copy ဆိုပြီးတော့ကြာလာပါလိမ့်မယ်နောက်တစ်ခုက product sheet product sheet ဆိုတာဘာလဲပေါ့နော်product sheet ဆိုကြတော့ညီမတို့က excel ထဲမှာရေးထားတဲ့ data တွေရှိလိမ့်မယ်အဲ့တော့ကိုယ့်ရဲ့ excel ထဲမှာရေးထားတဲ့ data တွေကိုအခုလက်တလုံးအခြေအနေမှာဆိုရင်ပြင်လို့လည်းရတယ်ဖြတ်လို့လည်းရတယ်အဲ့တော့အဲ့ဒီလိုပြင်လို့ရတယ်ဖြတ်လို့ရတဲ့အနေအထားကနေပြီးတော့မှပြင်လို့ဖြတ်လို့မရတဲ့အနေအထားကိုပြောင်းချင်တယ်ဆိုလို့ရှိရင်ညာကလစ်နှိပ်ပါ product sheet ကိုသုံးပါပြီးသွားရင်ကိုကြိုက်တဲ့ password ရိုက်ပါဒီမှာဘယ်နှလုံးဆိုပြီးတော့ကန့်သက်ချက်မထားထားဘူး password ရိုက် okay နဲ့နောက်တစ်ခါ password ပြန်ရိုက် okay ပြန်နှိပ်မယ်ဆိုရင်ဘာဖြစ်သွားလဲဆိုရင် unbridged ဖြစ်သွားတယ်သူကဒီနေရာမှာဟိုသွားပြီးတော့မှညီမတို့ကဖြတ်ချင်တာဖြတ်လို့မရအောင်ပြင်ချင်တယ်ပြင်လို့မရအောင်ထည့်ရေးချင်တယ်ရေးလို့မရအောင်ဘာဖြစ်လို့လဲဆိုရင်ညီမတို့ဒီ sheet ကို product လောက်ထားလို့
yala roko dia go protest lou da o pyan phyou chin ne so yin right click pyan nei me pi twa yin di ma unprotect sheet so da le o nei khe me password pyan yai me okay pyan nei lai me dan so yin di ma protect sheet so pi lo pyan phit twa bi taboh ga di sheet di lowa freedom phit twa bi sa yei lou ya de phyet lou ya de pyin lou ya de a lo pyo chin na now de khu ga tab color color ri khwe lou ya de right click tab color color တွေခွဲလို့ရတယ်တကယ်လို့ကိုကပြန်ပြီးဖြုတ်ချင်တယ်ဆိုရင် tab color တွေက no color နဲ့ပြန်ဖြုတ်ခဲ့လို့ရတယ် tab color တွေက no color နဲ့ပြန်ဖြုတ်ခဲ့လို့ရတယ် high ကတော့ဖြောက်တာပါကိုရဲ့ရှိတွေကိုဖြောက်ထားချင်တယ်ဆိုရင်ညာ click နှိပ်ပြီးတော့ high လောက်ထားလို့ရတယ် high လောက်ထားလို့ရတယ်တကယ်လို့ကိုကပြန်ခေါ်ချင်တယ်ဆိုရင်ကိုခေါ်ထားချင်တဲ့ရှိပေါ်မှာညာ click and high လေးပြန်နှိပ်ပါညာ click and high လေးပြန်နှိပ်ပါโอเคเปลี่ยนပြီးတော့နှိပ်ခဲ့ပေးပါနောက်တစ်ခုကဆလောရှိဆလောရှိဆိုတာလေးကသဘောကပြောမယ်ဆိုရင်ညီမတို့ကဒီရှိမှလဲဒီစာပဲရေးရမှာနောက်ရှိမှလဲဒီစာပဲရေးရမှာရှိတွေအားလုံးမှာဒီခေါင်းစဉ်ဒီပုံစံဒီ format အတိုင်းပဲရေးရမယ်ဆိုရင်ညီမတို့ဒီရှိတစ်ခုချင်းစီကိုလိုက်ပြီးတော့ changes မလုပ်ဖဲနဲ့တခါရဲပြင်ပြီးတော့ရေးလို့ရတယ်အဲ့ဒီလိုရေးချင်တယ်ဆိုရင်ညာ click နှိပ်ပါ select all ရှိလေးပေးပါပြီးပြီဆိုမှကိုရေးချင်တဲ့စာကိုအစင်လိုက်ရေးသွားပေးပါဒီလိုလေးတွေရေးသွားမယ်ပြီးသွားပြီဆိုရင်ကိုမရေးတော့ဘူးဆိုရင်ပြန်ပြီးတော့ဖြုတ်ခဲ့ပါ ungrushable ဒါဆိုရင်ဒီမှာသွားကြည့်ရင်ဒီရှိမှလည်းဒီစာပဲဒီဘက်ရှိမှလည်းဒီစာပဲဒီဘက်ရှိမှလည်းဒီစာပဲရှိတွေအားလုံးမှာ format အားလုံးတူနေပါလိမ့်မယ်အဲ့တော့ဒီနေ့သင်လိုက်တဲ့သင်ခန်းစာကဘာလေးလဲဆိုလို့ရှိရင် manage worksheet worksheet တွေကိုဘယ်လို manage လုပ်ရမလဲဆိုတဲ့အပိုင်းလေးကိုသင်ကြားပြသပေးသွားတာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကတကယ်ကိုအကျိုးရှိတယ်ဆိုရင်မိတ်ဆွေတို့အတွက်သင်ငန်းစာလေးတွေကိုအခြားသင်ငယ်ချင်းတွေကိုလည်း sharing လေးလုပ်ပေးစေချင်ပါတယ်။ပြီးသွားလို့ရှင်ရင်ဒီသင်ငန်းစာလေးတွေလေးလိုက်ရတာအဆင်ပြေတယ်အကျိုးရှိတယ်ဆိုရင် comment မှာမှတ်ချက်လေးတစ်ခုခုရေးသွားခဲ့ပေးပါဦးနော်။ဒါဆိုရင်ကျေးဇူးတင်ပါတယ်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ပါစေရှင်။